ကျွန်တော်ဒီအားဒီလိုเนาะအဲ့တော့ကျွန်တော်ဆက်reset ပြန်ချလိုက်မယ်ခဏဆက်ရလိုက်မယ်ပြီးတော့ကျွန်တော်ဆက် reline ကိုပြန်ပေါ်လို့ပြန်ပေါ်ပြန်ပေးလိုက်မယ်เนาะခဏလေးပဲတစ်မိနစ်လောက်အောင်ဆက် just pause လုပ်ပါ